ARD လင်းပိုင်တို့ထာနီပရီမီယံနဲ့အတူပူပေါင်းကာကွယ်ပြီးမြန်မာတို့ရဲ့ပရီမီယံကဥဆောင်နေ ARD လင်းပိုင်တို့ထာနီပရီမီယံနဲ့အတူပူပေါင်းကာကွယ်ပြီးဆိုတဲ့အစီအစဉ်လေးမှာပါဝင်ကြပါစို့ရန်ကုန်ကိုရောက်ရှိနေပြီးကိုဗစ်ကပ်ရောဂါကြောင့်နေရာပြောင်းဖို့အခက်ကြုံနေတဲ့တနင်္သာရီတိုင်းအတွင်းကဒေသခံ100ကျော်ကိုဒီကနေ့မနေ့မှပြန်လည်ပို့ဆောင်ပေးခဲ့တယ်လို့ဒဝယ်ဒေသလူထုအခြေပြုအထောက်အကူပြုအဖွဲ့ထံကနေသိရပါတယ်။ရန်ကုန်ကနေဒဝယ်နဲ့ကော့တောင်ကိုနေရာပြောင်းဖို့အခက်ကြုံနေတဲ့ဒေသခံ189ဦးကိုဒီကနေ့မနေ့ပိုင်းကခီးသည့်တင်မှန်လျင်စစ်စီနဲ့တနင်္သာရီတိုင်းကိုပြန်လည်ပို့ဆောင်ပေးခဲ့တာပါ။ဒါဟာရန်ကုန်မှာပိတ်မိနေတဲ့တနင်္သာရီတိုင်းကဒေသခံတွေကိုဒုတိယအကြိမ်ပြန်လည်ခေါ်ယူပေးတာလည်းဖြစ်ပါတယ်။အလိုအတရားနဲ့ဖလစ်ဆန်နဲ့ခနေပြကောတောင်းတဲ့ဝဲအဲ့ဒီအတရားနဲ့ဖလစ်ဆန်နဲ့ခနေမှာဟိုနေပါတော့ကောတောင်းဆက်ရှိရောက်ပါမယ်ဆက်ခေါ်ဖို့ကဒီကျွန်တော်တို့အခု quality ဝင်နေတဲ့ဂျားပါပေါ့နော်ဒီဆိုးရွားနေတော့ car line တို့အခုလင်း line ပွင့်နေပြီလေကျွန်တော် quality ဝင်နေတဲ့ဂျားလည်းဘာဘယ်လိုကြောင်းလဲသွားမလဲပေါ့နော်အဲ့လိုပေါ့အဲ့ဒီကြောင်းလဲသွားတဲ့ mood TV ကျွန်တော်တို့ဒါလေးတော့စဉ်းစားရမှာပေါ့ဒီလိုအဆင်ပြေသွားပြီဆိုရင်တော့ကျွန်တော်တို့နားလိုက်မှာပေါ့အဲ့လိုပေါ့အခုတိတ်မကြံတော့ဘူးကျွန်တော်တို့အခုတွေ့တာဒီဘာလို့ဆိုတော့အဲ့စင်းစင်းနဲ့ဒီတော်တော်များများလဲမျိုးကိုပြန်ရောက်နေတာတွေရှိနေတယ်ဒါပြင်လာမယ့်ရက်ပိုင်းတွင်မှလည်းနေရပြန်ဖို့အခက်ကြုံနေတဲ့ဘဲနဲ့ပလောမျိုးနဲ့ကဒေသခံတွေကိုပြန်လည်ခေါ်ဆောင်သွားဖို့ရှိတယ်လို့သိရပါသေးတယ်။ဒုတိယတစ်ခါပြည့်ပြန်လည်ပို့ဆောင်ပေးတဲ့သူတွေဟာခီးစင်းကိုပထမတစ်ခါကလို့အခမဲ့မဟုတ်တော့ပဲသတ်မှတ်ထားတဲ့ငွေကြေးတန်ဖိုးအတိုင်းပေးဆောင်ရမှာဖြစ်ပါတယ်။နေရပြန်မဲ့သူတွေဟာသက်ဆိုင်ရာမြို့နယ်ထဲကိုပြန်လည်ရောက်ရှိရင်တော့ကွာရန်တင်းဝင်ရမှာဖြစ်ပြီးလိုအပ်တဲ့ကျန်းမာရေးစစ်ဆေးမှုတွေခံယူရမှာဖြစ်ပါတယ်။ပထမအကြိမ်ခွန်ယူနှုန်းကတော့နေရပြန်တဲ့ဒေသခံ190ကျော်ထဲမှာကိုဗစ်ပိုးတွေ့ရှိသူ9ဦးရှိခဲ့တာပါအခုလိုနေရပြန်ဖို့အခက်ကြုံနေတဲ့သူတွေကိုရန်ကုန်ကနေပြန်လည်ပို့ဆောင်ပေးတဲ့အစီအစဉ်ဟာတနင်္လာနေ့တိုင်းအစိုးရအဖွဲ့နဲ့ဒဝယ်ဒေသလူထုအခြေပြုအထောက်အကူပြုအဖွဲ့တို့ရဲ့ပူးပေါင်းစီစဉ်ဆောင်ရွက်မှုနဲ့ဖြစ်တယ်လို့သိရပါတယ်